တလမှာရက်30လုံးအလုပ်လုပ်ရပြီးရက်30လုံးရွှေတာနေရမယ်ဆိုရင်တော့ energy ကုန်ဆုံးသွားနိုင်ပါတယ်ဒါကြောင့် Ivo ကရက်30လုံးတော့မရွှေတာပါဘူးရှင်တလမှာ3ရက်လောက်တော့ကိုရီ2ယောက်3ကျင်နာစားကျင်နာလေးတွေ3မှာစားပါတယ်မြို့မှာ3ရင်3တလောက်ကုန်နေဆိုတာတကယ်မှန်ပါတယ်ရွှေတာ3ရင်တော့တရက်ကို1000ကုန်ပါတယ်မရွှေတာပဲ3လိုက်တော့3သိန်းနီးပါးကုန်ပါတယ်ဒီနေ့ကတော့ဈေးဘိုး9500ကုန်တယ်ဝက်ကောင်းသားက30သား9500ဖို့စူးပုတ်က2စီးကို1400ကမွန်းရှင်က1စီး900တရားပိုတာကိုတော့ငရုတ်သီးစိမ့်လေးနည်းနည်းထည့်ပေးလိုက်ပါတယ်ဒီနေ့အလောက်ကစောစောပြန်ရတယ်မောင်ပရင်နဲ့လည်းကြုံနေတော့2ယောက်သားမုတ်ထွက်စားဖြစ်ပါတယ်စားဖြဲရဲ့အမဲမာလာရဲ့စတော်ဘယ်ရီမစ်ရှိတ်ရဲ့စားတာက2400ကျပါတယ်ဒီဘိုရိုစမ်းကြောင်းမှာပဲစားတာပေါ့နော်ညနေပဲလဲရောက်နေပြီဆိုတော့ဝေးလန်လန်တော့သွားပြီးတော့မစားဖြစ်ပါဘူးရှင်ပြီးတော့စပရစ်ကိုသွားပြီးတော့မောင်အတွက်ရေမွေးဝယ်ပါတယ်နောက်ထပ်အထားတဲ့ကြော်ညာလေးအတွက်ဝေးစားဝယ်ပါတယ်ပြီးတော့ဓာတ်စားတုပ်လေးဝယ်ခဲ့ပါတယ် BBI ကကုန်နေတာနဲ့ရှိတာလေးပဲဝယ်ခဲ့ပါတယ်လက်ပြန်ပိတ်ရကြရင်အိမ်မှာစခရစ်လေးတွေစဉ်းစားရင်းနဲ့စားဖို့နှက်လေးတွေဝယ်ပါတယ်ဒီပူနေတာနဲ့အေးအေးတပူဝယ်တောင်းလိုက်ပါတယ်ဒီနေ့အသုံးစရိတ်လေးကတော့3သိန်းနီးပါးလောက်ကုန်ပါတယ်ရှင်